ရိုနယ်ဒိုလိုကမ္ဘာအကောင်ဆုံးဘောလုံးသမားတယောက်စံချိန်တင်လစာနဲ့ပြောင်းလာခြင်းကစလို့ဆော်ဒီလီဟာနေချင်းညချင်းပဲလူသိများလာခဲ့ပါတယ်။သူ့ရဲ့အရှိန်အဝါကြောင့်ဆော်ဒီလီကိုစိတ်ဝင်စားသူတွေများပြားလာပြီးနောက်ထပ်ကမ္ဘာကျော်ဘောလုံးသမားတွေထပ်ရောက်လာဖို့လည်းလမ်းစဖြစ်လာပါတယ်။ဒါပေမဲ့လွန်ခဲ့တဲ့45နှစ်လောက်ကဆော်ဒီလီကိုပြောင်းရွှေ့ခဲ့တဲ့ဘောလုံးသမားတူကတော့ရိုနယ်ဒိုလိုကံမကောင်းခဲ့ရှာပါဘူး။သူဟာအဲ့ဒီအပြောင်းရွှေ့ကနေဘာကျိုးမြတ်မှမရခဲ့ရုံသာမကအသင်းပါရှင်တူရဲ့ကိုလုတ်တော်ဖြစ်မဲ့ဘေးကတော့တီတီလေးကလုတ်ခဲ့တာဖြစ်ပါတယ်။မင်္ဂလာပါအခုဗီဒီယိုလေးမှာဖော်ပြမယ့်အကြောင်းအရာကတော့အသင်းပိုင်ရှင်ရဲ့တနာကြော်ကွင်းကနေကန်တီလို့လွတ်မြောက်ခဲ့တဲ့ဘောလုံးသမားတူအကြောင်းပဲဖြစ်ပါတယ်။မန်ချက်စတာမြို့မှာမွေးဖွားကြီးပြင်းလာတဲ့အိုင်ယာလန်ဘောလုံးသမားအီယာမွန်အိုကဖေဟာငယ်စဉ်ကတော်တော်လေးဆင်းရဲချွတ်တဲခဲ့တဲ့သူဖြစ်ပါတယ်။အဖေကပုံနှိပ်ဆက်အလုပ်သမားအမေကအဝတ်လျှော်တဲ့အလုပ်ကိုလုပ်ပြီးမိသားစုဝင်လည်းများလို့မိသားတော်မတက်နိုင်ပဲမိမရှိတဲ့အိမ်ခန်းကျဉ်ကျဉ်လေးထဲမှာနေခဲ့ရပါတယ်။သူဟာမန်ယူအသင်းမှာဘောကောက်အလုပ်ကိုလုပ်ရင်းကျောင်းနိုင်ရွေးစဉ်အသင်းမှာဂိုးတွေသွင်းနေနိုင်တာကြောင့်တစနဲ့တစနာမည်ကြီးလာခဲ့ပါတယ်။ဒါကြောင့်သူ့ရဲ့အိမ်မက်အသင်းဖြစ်တဲ့မန်ယူရဲ့လူငယ်စီမံကိန်းမှာခြေစွမ်းဆက်သက်ခံမှုအခွင့်အရေးရခဲ့ပေမဲ့သူဟာကံမကောင်းခဲ့ရှာပါဘူး။အီယာမွန်ဟာခြေစွမ်းဆက်သက်ခံနေစမှာပဲခြေထောက်ကျိုးသွားခဲ့လို့သူ့ရဲ့အိမ်မက်တွေတစစီလင့်စင်သွားခဲ့ရပါတယ်။အဲဒီနောက်မှာသူဟာကျောင်းကထွက်ပြီးမန်ချက်စတာညနေခင်းသတင်းစာတိုင်းမှာအောက်ခြေတင်အလုပ်တွေဝင်လုပ်ခဲ့ရပါတယ်။သူ့ခြေထောက်ပြန်ကောင်းလာချိန်မှာဘောလုံးပြန်ကစားခဲ့ပြီးပလိုင်းမောက်အသင်းကိုရောက်ရှိခဲ့ချိန်ဂျော့စမတ်ဆိုတဲ့နီးပြကြီးနဲ့ဆုံခဲ့ပါတယ်။အီယာမွန်ဟာပလိုင်းမောက်မှာအဆင်ပြေနေတော့ရုတ်တရက်ဂျော့စမတ်ကဆော်ဒီကလပ်အဲဟယ်လီကိုပြောင်းသွားလို့အခြေပြတ်ခဲ့ရပြန်ပါတယ်။ဒါပေမဲ့သူ့အရေးချင်းကိုကောင်းကောင်းသိတဲ့နီးပြကြီးဂျော့စမတ်ကအဲဟယ်လီမှာအထိုင်ကျပြီဆိုတာနဲ့အီယာမွန်ကိုလှမ်းခေါ်ပါတယ်။သူ့ခြေစွမ်းနဲ့ဆိုရင်လောက်ဆောင်ကောင်းကောင်းရနိုင်တယ်ဆိုတဲ့ဆရာရဲ့မလုံးကြောင့်သူဟာဆော်ဒီကိုရက်လွင့်လာခဲ့ပါတယ်။အဲဟယ်လီအသင်းပိုင်ရှင်ကဆော်ရီနိုင်ငံကိုတီထောင်သူရဲ့မြီးဖြစ်သလိုဆော်ရီရဲ့အချမ်းသာဆုံးပုဂ္ဂိုလ်တွေကတယောက်ဖြစ်တဲ့အဗဒူလာဘန်နဆာဖြစ်ပါတယ်။အသင်းကိုအဗဒူလာလာကြည့်တဲ့အချိန်မှာပဲအီရာမွန်ကခြေစွမ်းနေပြပြီးအလန်းစားဂိုးတွေသွင်းပြလို့သဘောကျသွားပြီးသူ့ကိုကန်လန့်ခဲ့ပါတယ်။သူ့ဆရာဂျော့စမတ်ကလည်းအသင်းပိုင်ရှင်ကသဘောကျနေရသည်လို့အခွင့်အရေးကိုလက်လွတ်မခံဘဲလိုချင်တာအကုန်တောင်းဖို့ကြိတ်ပြီးတင်ပေးပါတယ်။ကျိုးရောင်စပင်နဲ့မင်းသားတယောက်စတိုင်မျိုးရှိတဲ့ခတ်ချောချောဘောလုံးသမားကိုအဗာဒူလာကခြေဆုံးကောင်းဆုံးကြည့်ပြီးတစ်ပတ်ကိုပေါင်140နဲ့ကန်လန့်ခဲ့ပါတယ်။အင်္ဂလန်မှာတော့တစ်လလုံးမှာပေါင်120လောက်ပဲရတဲ့အီရာမွန်ဟာဒီကန်လန့်မှုကိုပျော်ပျော်ကြီးလက်ခံလိုက်ပါတယ်။အဲဒီနောက်ပိုင်းမှာအသင်းပိုင်ရှင်အဗာဒူလာကသူ့ကိုလိုရာချက်ပို့ပြီးဂရုစိုက်သလိုသူ့လိုရာမှန်သမျှအကုန်ပေးခဲ့ပါတယ်။ကားတွေအိမ်တွေလည်းဝယ်ပေးခဲ့ပြီးနန်းတော်တမခန်းထားတဲ့သူ့ဆိုင်မှာဘောလုံးပွဲအတူတူကြည့်ညစာအတူတူစားဖို့တကားမရှိဓာမရှိကြိုက်တယ်လို့ဝင်ထွက်ခွင့်ပေးခဲ့ပါတယ်။ငယ်ငယ်ကစစ်စစ်ရဲရဲနဲ့နေခဲ့ရတဲ့အီရာမွန်အတွက်တော့လက်ပြည်ရောက်နေသလိုစီးစိမ်တွေအပြေအဝခန်းစားခွင့်ရနေပြီးပြပခီးစဉ်တွေတောင်လိုက်ပါခွင့်ရခဲ့ပါတယ်။အသင်းပိုင်ရှင်အဗာဒူလာနဲ့အတူကျိန်ငါးပွင့်ဟိုတယ်ကြီးတွေမှာတင်ကက်စီနိုတွေမှာညတိုင်းငွေကိုယူလို့သုံးခွင့်ရခဲ့ပါတယ်။ဒီနေ့မှာတော့ပြင်သစ်နိုင်ငံကိန်းမြို့က Green Hotel မှာတဲနေတဲ့အချိန်ကက်စီနိုကစားပြီးအခန်းကိုသူတို့နှစ်ယောက်အတူပြန်ခဲ့ကြပါတယ်။ဓာတ်လီကားထဲမှာသူတို့နှစ်ယောက်တည်းရှိတဲ့အချိန်အသင်းပိုင်ရှင်ကသူ့ပခုံးပေါ်လက်တင်ရင်မင်းကိုပြောစရာရှိရဲ့လို့စကားဆလိုက်ပါတယ်။အရက်ရှိန်ကြောင့်မျက်နှာကြီးပီတီတီဖြစ်နေတဲ့အသင်းပိုင်ရှင်ကငါမင်းကိုချစ်နေပြီထင်တယ်လို့ပြောပြီးအီရာမွန်ကိုသူ့ရင်ခွင်ထဲဆွဲတင်လိုက်ပါတယ်။နှာခေါင်းထဲတိုးဝင်လာတဲ့အရန်နံတွေစီကလတ်နံတွေကိုအန်တူရင်မင်းငါကိုညီကိုလိုချစ်နေတာမဟုတ်လားလို့အီရာမွန်ကမေးလိုက်ပါသေးတယ်။မဟုတ်ဘူးဆိုတဲ့အဗာဒူလာရဲ့အတန်ကျဲကြီးထွက်လာတော့မှသူ့သဘောပေါက်လိုက်ပြီးဓာတ်လီကတကားပွင့်တာနဲ့နောက်လှည့်မကြည့်တော့ပဲသူ့အခန်းကိုတချိုးတည်းပြေးပြီးပုံနေခဲ့ပါပါတယ်။သူ့ကိုလာစားတွေအများကြီးပေးပြီးပျော်အောင်ထားတာတွေကခြေတော်တင်ရင်လို့ဆိုတာကိုအီရာမွန်သိသွားခဲ့ပါတယ်။နောက်နေ့တွေမှာတော့ဂိမ်းမြို့ကနေရောမာကိုင်ရိုမြို့တွေထိလဲပတ်ခဲ့ကြပေမဲ့သူတို့ဆက်ဆံရေးကအေးခဲသွားခဲ့ကြပါတယ်။ဓာတ်လီကားတွေကကိစ္စကိုဘသူ့ကိုမှပြန်မပြောဖို့အသင်းပိုင်ရှင်နဲ့ကစားသမားဆက်ဆံရေးတိုင်းပဲနေသွားဖို့သူတို့နှစ်ယောက်သဘောတူလိုက်ကြပါတယ်။ဒါပေမဲ့အဲဒီနောက်ပိုင်းမှာအီရာမွန်ကစိတ်လုံခြုံမှုမရှိသလိုခံစားနေရလို့ဆော်ရီမှာဆက်မနေချင်တော့တဲ့အကြောင်းသူ့ဆရာစမတ်ထံရှင်းဖွင့်ခဲ့ပါတယ်။စမတ်ကဆော်ရီကနေမြန်မြန်ပြန်မှုအကြံပေးခဲ့ပေမဲ့နိုင်ငံကထွက်ခွာခွင့်အတွက်အသင်းပိုင်ရှင်ရဲ့လက်မှတ်လိုအပ်တာကြောင့်ဘာလို့ရမှန်းမသိဖြစ်နေခဲ့ပါတယ်။တနေ့မှာတော့အာရပ်ဘာသာနဲ့ရေးထားတဲ့စာချုပ်မှာလက်မှတ်ထိုးရင်ပြန်ခွဲပြုမယ်လို့အသင်းပိုင်ရှင်ကပြောလာချိန်မှာဝမ်းသာအားရထိုးပေးလိုက်ပါတယ်။ဘာတွေရေးထားလဲသူမသိပေမဲ့ဆော်ရီကနေမြန်မြန်ပြန်ရပြီးအသင်းပိုင်ရှင်ရဲ့လက်ကလွှင့်ရင်ပြီးရောဆိုပြီးလှုပ်လိုက်တာဖြစ်ပါတယ်။
ဒါပေမဲ့အင်္ဂလန်ရောက်သွားချိန်မှာအဲ့ဒီစာချုပ်ကြောင့်ဂျော်ဂျီအမြောက်များမပေးဘဲအသင်းနဲ့စာချုပ်ဖြတ်ခွင့်မရှိကြောင်းသိခဲ့ရပါတယ်။အသင်းပိုင်ရှင်ထံကခွင့်တောင်းပေမဲ့မလိုက်ရောခဲ့တာကြောင့်နောက်ဆုံးမှာအီရာမွန်ကစာချုပ်မဖြတ်ပေးရင်ကလီကာတွေကကိစ္စ FIFA ကိုတိုင်မဲလို့အကြက်ကင်ပါတယ်။အဲဒီတော့မှနှစ်ဖက်ညှိနှိုင်းမှုတွေလုပ်ပြီးအဟယ်လီနဲ့ချုပ်ဆိုထားတဲ့စာချုပ်ကိုဖျက်သိမ်းပေးလိုက်လို့အီရာမွန်လည်းအင်္ဂလန်ဘောလုံးလောကမှာဆက်ပြီးကျင်လည်ခွင့်ရခဲ့ပါတယ်။သူဟာ Everton, Wigan အပါအဝင်ကလပ်အသင်းများစွာမှာကစားခဲ့ပြီးအိုင်ယာလန်လက်ရွေးစင်အသင်းအတွက်လည်း9ပွဲကစားခွင့်ရခဲ့ပါတယ်။အီရာမွန်ရဲ့ဆော်ဒီကလပ်ကရခဲ့တဲ့ပတ်စံတွေကတော့ဆော်ဒီဘဏ်ထဲမှာကျန်ခဲ့တာကြောင့်တပြားမှပြန်ထုတ်လို့မရခဲ့ပဲအင်္ဂလန်မှာအခြေချနေထိုင်မှုသူ့ရဲ့အိမ်ကိုရောင်းခဲ့ရပါတယ်။သူဟာဆော်ဒီမှာနှက်ဖြီတမျှခန်းထားတဲ့ဘွားကိုခဏတာပိုင်ဆိုင်ခဲ့ပေမဲ့အဲဒီနောက်ကွယ်မှာငရဲတစ်ခုရှိနေခဲ့တာအချိန်နောက်မှသိခဲ့ရပါတယ်။ဘာပဲပြောအီရာမွန်ကတော့ဆော်ဒီတတိရဲ့ဒနာကြော်ကွင်းကနေကန်တီလို့လွတ်မြောက်လာခဲ့တာကိုပဲကျဉ်းတတ်လို့မဆုံးဖြစ်နေမိပါတော့တယ်။အခုလိုစိတ်ဝင်စားဖို့ရာအကြောင်းအရာတွေကိုပုံမှန်တင်ဆက်ပေးနေရဖြစ်လို့ Soccer 88 Channel ကို Subscribe and Like လုပ်ပေးခြင်းအဖြစ်ပံ့ပိုးကူညီနိုင်ပါတယ်။ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ရှိပါရရှင်။